မိမိရာညီမတယောက်တည်းတရေတွေပါအချောက်တယ်အမဖိုက်ကြီးနေလေဘယ်တော့မှလုပ်တယ်အမညီမအခုလောလောဆယ်အဝိတိပါလေရှော်ဝိရှော်တော့အသက်ဘယ်လောက်ရှိပြီလဲညီမအသက်37နှစ်37လားဩအမျိုးသားဘာလုပ်လဲအမျိုးသားဆုံးသွားပြီရင်းတော့ထွက်လာကြည့်မောင်းနေသူကဟုတ်လားအမျိုးသားဆုံးသွားလားဟုတ်ကဲ့ဩဟိုပြောမယ်ဆိုကိုရေပွင့်လင်းပြောခါတယ်ပထမအိမ်ကဆုံးသွားတာ4နှစ်ရှိသွားပြီတားလေး3ယောက်ရှိညီမ single မာနာဘဝနဲ့တယောက်ထဲနေခဲ့တာ4နှစ်ရှိဟုတ်ဒါပေမဲ့အခုအချိန်ကမှတော့ပွားမှာပဲနောက်ထပ်အိမ်တော်တယောက်တွေ့တာပေါ့နော်ဟုတ်ပြီအဲ့အချိန်မှာဘိုင်းနှစ်လရှိပြီသူပြောတော့သူကအဲ့လိုရက်ဆက်တယ်ငါလည်းမျက်နှာတွေပါအစိုးပြတ်တက်သွားအောင်ဒီသူကလေတအားအနိုင်ကျင့်နေညီမထွက်လာတာအဲ့ချိန်နဲ့ဩဟုတ်အဲ့ညီမထွက်လာခဲ့ပြီးတော့အခုညီမအိမ်အပိုင်လေးမှာတယောက်ထဲပြန်နေနေတာနေနေရညီမတယောက်တည်းတရေတွေပါအချောက်တယ်အဲ့မှာဖိုက်ကြီးနေလေဩခလေးမွေးတဲ့အထိ6လ10ရက်ပြည့်အထိအဲ့မှာပဲနေခဲ့တာဟုတ်နေခဲ့ပြီးတော့မွေးတဲ့နေ့မှာဆင်းဟောဆင်းတော့အကောင်လုံးကဒီကိုခေါ်လာကြ။အော်နေတော့ဘုံမှာနေတယ်။အခုဒီအနောက်နားလေးမှာအဲ့အလွတ်တလုံးရှိအဲ့မှာနေ။ဟုတ်လား။ဟုတ်အေးလေးကခဏခေါ်ထားပြီးတော့။အော်အဲ့တော့အခုအလုတ်ကဘာလုံးလုံးလဲ။အခုလောလောဆယ်ညီမအလုတ်ကမလုံးနိုင်သေးဘူးအထည်ချုပ်တက်တယ်။အိမ်မှာဆက်လေးတလုံးရှိဟိုညှားထားပါတော့။ဒီနောက်တော့ဝင်ကြီးကထမိန်လေးပါလာချုပ်တော့ချုပ်တယ်။ပြီးတော့နောက်တစ်ခါအိမ်ကြီးတွေပါလေဟိုပါပေါ့ဟိုချော့တယ်။အော်ဒါဒုတိယအိမ်တော်နေရတဲ့ကလေးပေါ့။ဟုတ်။အဲ့ဒုတိယအိမ်တော်လုံးကအဆက်တမလုံးလား။ညီမလည်းမဆက်တွေ့ဘူးသူလည်းမဆက်တွေ့ဘူးမဆက်တွေ့မဆက်တွေ့တော့ကိုယ်ပေါ်မှာအဲ့လိုမျိုးရက်ဆက်တဲ့အတွက်ပတ်လည်းမပတ်တတ်တော့အခုညီမဒီကလေးလေးကိုကောင်းကောင်းပြီးပြီးတော့ပဲဟိုသားလေး၃ယောက်ကဟိုဟာလေးဘီးပါမဲ့ချောင်းမှာပို့တာဘီးမဲ့ချောင်းပို့တာဟုတ်ဒါပထမအိမ်တော်နဲ့၃ယောက်ဟုတ်သား၃ယောက်၃ယောက်လုံးဘီးပါမဲ့ချောင်းပို့တာလေဟုတ်ဘီးပါမဲ့ချောင်းဆိုဘာကချောင်းပေါ့သူတို့ပုံရင်းလေးကိုကြားတော့ဘုန်းတော်ကြီးဘုန်းတော်ကြီးချောင်းပေါ့နော်ဟိုသားသားသားရေနားလို့ခေါ်လဲသူ့နာမည်ကကူကူလို့ခေါ်တယ်ကူကူဟုတ်ဩနေတော့ဒီ93ရက်ွက်တယ်မှာပဲလားဟုတ်ညီမရဲ့အဲ့အပိုင်ရှိတယ်ဒါလေးတွေနဲ့နေခဲ့တဲ့အဲ့97ရက်ွက်ထဲမှာသူ့တော်ထဲမှာဟုတ်အခုပြောချင်တာညီမကဒီအိမ်ကသူတို့ကပေးမနေတော့ဘူးပေါ့နော်သူတို့လူတွေပြန်လာတော့မယ်ပေါ့အခုလောလောဆယ်ညီမတို့တာမီးကအိမ်ပြန်ဖို့အတွက်အိမ်ကတော်တော်ဆုံးပြတ်တာပြီးတော့အရင်တယောက်ခဏနေတော့အိမ်ကမလို့ဘူးလေဘိုက်ကြီးနဲ့တကားတွေပါလေမရှိတော့လေအဲ့နေနဲ့အိမ်မပြောပဲစိတ်ချောက်ချားသလိုပါတရေအဲ့နေဟာဟိုရဲ့ပွင့်လင်းပြောရလို့ရှင်ဟိုဟာညီမကညီမအမျိုးသားဆုံးမှာတသက်လို့ခင်းတဲ့စားညီမတို့နေရာမှာဖျားတယ်ကိုသူကအိမ်မက်ပေးတာညီမဟိုပြောမဲ့ဆိုမဟာသမီးတော့ကိုအငဲနဲ့ရွတ်တယ်စိတ်ချလဲဝင်တယ်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ညီမတသက်လို့ကညီမပွေလေးပြောမှာဖိုက်မာလေးပွေလို့မျိုးအနာလေးပေါက်တော့အများကြီးပဲညီမပါလေးဘာလို့ကနေလို့မရသူကဘလို့ဖြစ်သွားလဲဆိုတော့အခုရက်တီမှုတစ်ခုပျက်စီးသွားတယ်ညီမဘယ်သူနဲ့မှလည်းမတွေ့ရတော့ဘူးကြောက်လဲကြောက်သွားဘူးအဲ့ဒီပွေပိုက်ကြီးနဲ့တရားအောင်တဲ့ကလေးမွေးတဲ့ဒီအဲ့ဒီလေးရအဲ့ချိန်မှာတရားရည်မာလေးထိုင်နေအခုပြည့်ရှိဖျားတယ်နေညီမအိမ်လေးကိုညီမအမျိုးသားအိမ်မပေးတာလှူလိုက်ပေါ့နော်ဟိုဘုရားညီမဘယ်လိုလှူနိုင်မလဲဘာမှမရှိဘူးလေကလေးတွေလည်းမရှိတော့တယောက်တည်းဘုရားတယောက်တည်းအဲ့လိုဖြစ်နေတာအဲ့ဒါဟိုပြောပြအယူလို့တတ်မှတ်ပြီးလူရဲ့ရှိဘာရဆမပေးတော့တယောက်ပြန်ထားတာယူနေလျှောက်ပြောနေတာတကယ်မယူဘူးညီမလုံးဝမယူဘာတခုမှငါမယူဘူးအဲ့ရမှာကလေးရှိရင်ပြန်ပြန်ပြောပါလို့ရှင်ကိုရဲ့အယူတယောက်လိုပဲဘိုက်ကြီးနဲ့အုတ်ခဲလေးတွေမှီပြီးအဲ့လိုမျိုးထားတာလားအဲ့ဒါအခုရေးသွားတောင်းပြီဆိုလို့ရှိရင်ညီပိုင်း6ပြောနေရလဲယူဆောင်မယ်ညီမတို့တရေကဘယ်လို6လဲဆိုတော့အိမ်ရဲ့ခေါင်းရင်းမှာမြေကြီးရှိတယ်အဲ့မြေကြီးကညီမရဲ့ဂရုမောက်တက်ဝက်ဖုံးသွားပြီဖုံးသွားတဲ့အချိန်မှာညီမညာဘက်အိမ်တော့မြေကြီးထဲမှာလို့ဖြစ်နေအောင်အဲ့အချိန်မှာလူတရားရောက်ကဖိထားတယ်လို့မြေကြီးပြေးနားတော့ဒီလိုလေလေးနဲ့တက်ပြီးပြောတယ်လို့လေဟဲ့လားအဲ့လိုမျိုးလေအဲ့လိုတွေမဟုတ်ဒီကြမ်းမြင့်တွေကိုဒုံတိုင်းနဲ့အဲ့လိုဖြစ်ပြီးတော့ငွေကြီးတက်လာအော်ဘယ်တော့ကြည့်တလားညီမချူတိုင်းနဲ့ထထမောင်းတာပေါ့ကိုဝေးရဲ့အဲ့အချိန်မှာဗာပြောလဲဆိုတော့အကုန်လုံးကနင်းကလေးမွေးလို့ရှင်သွားလို့ရမယ်မသိလို့ရှင်သိရင်တော့သွားလို့မရဘူးညီမရဲ့အိမ်ကပြောမယ်ဇေယျကြီးလို့ဖြစ်နေတာပေါ့အပေါက်မရှိဘာမရှိနေပေါ့အဲ့ဒါအခုအကုန်လုံးကဘယ်လိုလုပ်ဖို့ဖုန်းကြီးကအဆောက်ပေါ့နော်အိမ်မမွေးမွေးပြီးလို့မသိရင်သွားပေါ့အဲ့နဲ့အခုညီမကဘိုင်းလာတဲ့နေ့မှာပဲအိမ်ကိုဒီတိုင်းပစ်ထားခဲ့ပြီးစေယုံကလည်းသူတို့လက်ခုပ်ကြီးရောက်တာ။အခုချိန်ဒီအိမ်ကိုသွားကြည့်တော့အိမ်ကရှုံ့ပွက်တွေနဲ့ပစ္စည်းတွေတိုင်းထားခဲ့တာ။အခုညီမကတယောက်တည်း single မလာဘွားနဲ့သူနာပြီးလက်မှတ်တွေပါလေရှိရညီမတင်တိုင်းပါတက်တာပေါ့တယောက်တည်းရက်တီထားဒီကလေးပိုက်ကြီးပွေးထားတွေပေါက်ပြီးတော့လုံးဝစိတ်တက်ကြပြီးတော့အဲ့လိုမျိုးဖြစ်သွားတာ။အခုတခြားမဟုတ်ပါဘူးညီမဝန်နေတာအဲ့လိုမျိုးရုပ်တရက်အဲ့လိုမျိုးထားတာညီမအံ့ဩရတာပါ။လက်ခုပ်ကြီးတော့အံ့ဩ။ဟိုကြီးတွေကပြောချင်တာတခြားတော့မဟုတ်ပါဘူး။ဟုတ်တယ်အခု6သေးလားတဲ့အခုတော့ညီမတော့တွားရနော်မသိဘူးပေါ့နော်အခုလောလောဆယ်တော့ဘုရားတဲ့နေပုံကြီးကအဲ့လိုမျိုးညီမကနှောက်ရက်ချင်းနေဘာညာသူကထိနေတာပေါ့နော်မဟုတ်ဘူးညီမပြောနေတာနဲ့သူတို့ကတ်ရင်းရှိရင်ညီမရဲ့အိမ်ခေါင်းရင်းမှာ
အဲ့လိုမျိုးပါတခြားအခုပြန်တွေးကြည့်တော့အဲ့ဒါတွေအဓိကမကြတော့မေဖို့စားဖို့ပဲအဓိကကြတော့အရင်တော့ကတော့ကိုနေနဲ့စားဖို့တောက်ဖို့အဆင်ပြေတဲ့အတွက်ဒါလေးတွေဘာသာရေးပဲရှောက်လိုက်နေတယ်ပေါ့နော်ဟုတ်သိသွားတာပေါ့ဗျာအခုဒီမှာအဲ့ဘိုက်ကအနာရဲ့ဆေးမကူပဲပျောက်သွားဩဘယ်လိုဆက်စားမှာဘာမှခလီးနဲ့အသားဆောက်လို့မရဘူးဒီကြောဖုံးမှာအသားဆန်ဘူးဝင်ညာကြီးပေါက်တယ်ဟုတ်လားဟုတ်အခုညီမတို့ဒါမျိုးတက်တက်လို့ပဲစားတယ်အသားမစားဘူးအသားတွေစားပြီးလို့ရှိရင်အနာတွေကလေပေါက်လာတော့မလို့ညာလာလို့ကြောက်ပြီးနားနာမလာပြောနဲ့အသားဆန်လေนี่ตาซาเลยซาเตี่ยวเดินเนี่ยดิไอ้มาเราก็เลยอยากญาติมาอลุถ้าถ้าออกได้สิอ๋อครับติชาเนี่ยก็ไม่รู้ป่าวตรุธานาปูอ๋อเนาะตรุเนี่ยดาปูราโลอเหมยไปปูราโลอลุเล่ลงจริงๆอลุลงแล้วป่ะเนาะครับจ๊อจ๊อฉิโลป่ะอะไรมาอืมอกูบาลงเฉยเลยอกูมาบาลงเฉยเลยสอญาติมาไอ้เนี่ยครับไอ้เนี่ยเนี่ยไอ้มาအဲ့တရှင်းလို့ရှင်တယ်အဲ့ဒီနေနေဆိုတော့ဒီဟာညနေလို့ညရတယ်ညီမအိမ်လေးကိုပဲဘယ်မှာပြန်နေတော့လက်ပြင်ဟိုပြင်နေတဲ့ပြင်ပြီးနေစရာပေါ့နော်โอเคโอเคဟိုကခင်းကြီးကတနေ့တခါလာလဲနေကြတယ်ဟုတ်လားလဲနေကြဆိုတော့အခုညီမရှိကိုလာချင်းနေကြတယ်ဖုန်းကဆက်တယ်ဒီတော့ကိုးတန်းရောက်ပြီဟုတ်လားဟုတ်အဲ့တော့ဒီလုံးလေးတဲ့ဟုတ်ပြီတော့အဲ့ဒါကိုသူတို့ကအိမ်ကြီးရှိတော့မလဲရဘူးဟုတ်โอเคအဲ့တော့အလူငွေလေးလူခဲ့မယ်နော်အလူငွေသိန်းလူခဲ့မယ်နော်ဟုတ်တယ်လူဝေးသိမ့်မနော်အလူရှင်လေးဆိုတော့ပြောဟုတ်အလူရှင်လေးဒီထက်မကလူရမ်းပိတ်ကဲနိုင်ပါစေညီမတို့လိုတကယ်ဒုက္ခရောက်လို့ပါဒီလိုကနေပါနော်ဟုတ်ဒီထက်မကလူရမ်းနိုင်ပါစေဟုတ်ပြီပါအဲ့ဒါရင်လည်းအိမ်ကျင်လိုက်ပါနော်ဟုတ်ကဲ့ဟုတ်ကဲ့အလူပြန်လည်းအခုပြန်ဆက်သွက်ပြီနော်ဆက်သွက်ပါမယ်ဟုတ်ဟုတ်ကဲ့ဟိုလာကြည့်မယ်နော်ဟုတ်โอเคနော်